ไปซ่าไปเนาะเฉยมาซ่าได้ซ่าได้ยาชิทาบาเด้โอเคซ่าไปเฉยแล้วออกไปเนาะยาอยู่บ่เฮ้แล้วออกไปเนาะโอเคป่ะอุจจกูยมิงลาบ่เนาะเว้ยมิงไว้แล้วโอ๋เว้ยซาบะเจ๋งมาจูแล้วโอ๋บ่ยาอยู่บ่เฮ้ยแล้วโซาบะเจ๋งมาအင်္ဂလိပ်သိင်းဝင်မင်္ဂလာပါအင်္ဂလိပ်သိင်းဝင်နော်ဒိတ်တယောက်ချင်းနေတိုင်းမင်္ဂလာပါဆာဗစ်ချင်း W ဆာဗစ်လက်အော်ပါရာယူပါဟေးလက်အော်ပါဒိတ်ချင်းလက်အော်ပါဆာဗစ်ချင်းမတူလက်အော်ပါရာယူပါဟေးone love one love ကဲချိန်မရတော့ရမတမစတင်ရရှိသွားပြီကနော် one love ရာယူပါ hey ရာယူပါဟောပါလေဗျာချိန်မရစတင်တော့တမထစ်တတ်ပါလေဗျာနော် two love ပါဗျာဟုတ်ကဲ့လာပါဦးဆိုင်နေပါဟုတ်ကဲ့ဟုတ်ကဲ့ဘာလာမလုံးတော့ပါဦးလို့ပါပြောတော့ပါပါဟုတ်လို့ပါဟုတ်ကဲ့လာပါဦးလက်ပါတူလက်ပါဟုတ်ကဲ့တူလက်ပါဟေးโอเคพอแล้วนะครับดีเสร็จไปตัวแล้วนะครับนะถัดตัดเลยนะ3ครับแล้วจะไว้แบบเอาจะไว้แบบ3ครับ3ครับมา3ครับ4ครับโอเค4ครับไปตัวอย่างนะด้วยเสร็จไอ้เหี้ยเลยชื่อเสร็จไม่ชอบอูมีเดียด้วยเสร็จยังไงต่อรอแล้วไม่เหมือนเลยนะราคาไปแล้วอ่ะยังพี่เกมไอ้พี่เหมือนนะကျော်ကျော်ညာလေးတို့နဲ့ကျော်ညာလေးတို့နဲ့မိတ်ဆက်ပြနေတာเนาะကျွန်တော်တို့ကလေးတိုင်းလူစိုးတိုင်းပါဗျာเนาะကျွန်တော်တို့လူစိုးတိုင်းလေးကိုမှအပက်ကကျွန်တော်တို့ပေးတယ်ဗျာเนาะဒီနေ့မှာတော့တယောက်တစ်ခုပြီဗျာเนาะဘုလိုမျိုး down နေရတော့လူစိုးတိုင်းလေးထင်းဝင်ပေးတဲ့အပက်ကိုချိန်ချင်းပါဗျာเนาะမဖိုက်လက်ပါဆက်နေပြီဗျာဒီလိုကျွန်တော်ဆက်အိစားလေးပါဘာမစားသေးဘူးဘာလို့မှစစ်လက်ဖြစ်သွားရောစစ်လက်ဖြစ်သွားရောစစ်လက်ပါဗျာနော်ကဲချိန်မကြီးပဲနောက်ထပ်တမထက်တတ်ပါတယ်အမစစ်လက်ပါဗျာနော်ဟုတ်ကဲ့ကိုအောင်ကြီးအစတိမလာပါဘူးဗျာနော်ကဲအမကတော့စစ်လက်ပါဗျာနော်ကဲအမကစစ်လက်ပါဒီကလေးကဒီမှာတော့ဒီမှာချုံမကြီးဖြတ်ထားရတယ်ဗျာစစ်လက်ပါစစ်လက်ပါဟင်အောင်လို့နေနေဟင်အောင်လို့နေနေ
سبع شيء كم سبع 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 ชมตรงนี้เอ้ยตามไม่ใช่เลยนะครับนะครับโอเคต่อถ้าตําถ้าตําบาไปเนาะ 7 လက်ပါဗျာနော်7လက်ပါဗျာနော်ပြီးလေးချစ်ရှုပြီးတဲ့ဝါဒနာရှင်နဲ့ကျေးဇူးပါဗျာနော်အကတော့အရှိပါဗျာနော်အိုင်လန်နာနဲ့နောက်ကြတယ်သူရဲ့ပြည့်ကိုလည်းပါမပြောဘူးဗျာနော်ရာယူပါ7လက်ပါ ကျွန်တော်တို့တမတ်ထွက်တက်ပါတယ်ဗျာနော်9လက်ပါဗျာနော်အော်မရရှိခြင်းရှိတယ်9လက်ပါโอเคဒါဆိုပြပေါ်တော့နံပါတ်ပဲလိုတော့တယ်ဗျာနော်ကဘလူးဒီအောင်အကောင်းဆုံးဘလူးထိမ့်သိမ့်ပြီးတော့ကစားသွားမယ်ဆိုတော့ကြည့်ရမယ်ဗျာနော်အာကိုချင်းလေးစီဘက်တကောလိုက်ရေနော်မင်္ဂလာပါကိုချင်းမင်္ဂလာပါမချင်းနော်မင်္ဂလာပေါင်းနေပြည့်စုံနေ နေလေနှစ်နာရီကြော်လေးနဲ့တကွာကကြီးချီမာကြီးတယောက်ကြီးပေါ်နဲ့ပိတ်တာအလုံးကျွန်တော်တို့ဂျူလိုလိုက်ပါလေဗျာနော်အားလုံးပါဟုတ်ကဲ့အမကတော့9လက်ပါအဲ့9လက်ပါကိုမရစ်ချက်တာလေဗျာနော်အေးစီပါပဲဒီတိုင်းပါလေဗျာနော်အနေနဲ့ဆမ်တိုင်းပါကိုချင်းကျွန်တော်ကတော့အနေနဲ့ဆမ်တိုင်းပါလေဗျာနော် ပါတယ်ဗျာကျွန်တော်တို့ချိန်မာကြီးရတော့အခုချိန်မှာဆိုရင်တော့ကျွန်တော်တို့ချက်ပြန်တေဝဲမှာတော့စက်တမတ်အမမရရှိခဲ့တဲ့အတွက်ကျွန်တော်တို့လက်ဆက်ပြတ်နေပဲချိန်မာကြီးရတော့အနိုင်ရရှိသွားခဲ့ပါတယ်အားပေးကြတဲ့ဖိုက်ကြခြင်းချစ်ညီကိုဝါဒနာရှင်တယောက်ချင်းဒီတိုင်းကျေးဇူးအထူးပင်တင်ရှိပါတယ်ဒီနေ့တော့မောရီဖြစ်ပျော်ပြီးတော့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည်သူနိုင်ကြပါသည်လ
ဒီနေ့ဆက်ပွဲကိုအနိုင်ရရှိသွားခဲ့တာကိုလည်းသတိသတိနဲ့အတူကျွန်တော်ကမြင်တွေ့လိုက်ရတဲ့မြင်ကွင်းလေးတစ်ခုပဲဖြစ်ပါလိမ့်မယ်နော်။ကြည့်ကျွန်တော်တို့နောက်ထပ်ဆက်ပွဲလေးတွေဦးတော့